UFC ရဲ့တမိုင်းတစ်လျှောက် lightweight dance ဆိုတာတားရဲဒီကျက်စားရဲ့နေရာလို့တင်စားကြတယ်။ဒီထဲမှာမှ The Diamond လို့ခေါ်တဲ့ Dustin Poirier ဟာပရိသတ်ရဲ့အသေးဆွဲ fighter တစ်ယောက်ပါ။ Conor McGregor ကိုနှစ်ကြိမ်ဆက်တိုက်အလဲထိုးခဲ့သူသွေးဆက်လက်ဆက်နဲ့ပွဲချမ်းတွေကိုဖန်တီးခဲ့သူပေါ့။ဒါပေမဲ့မေခွန်းထုတ်စရာတစ်ခုရှိတယ်။သူဟာချန်ပီယံတယောက်လိုစွမ်းဆောင်ရည်ရှိပြီးချန်ပီယံတယောက်လိုနှလုံးသားနဲ့ကစားခဲ့ပေမဲ့ဘာကြောင့်များ undisputed champion အငင်းပွားဖွယ်မရှိတဲ့ champion အစစ်အမှန်မဖြစ်လာခဲ့တာလဲဒီနေ့တော့ Dustin Poirier ရဲ့ဝမ်းနည်းစရာကောင်းပေမဲ့ဂုဏ်ယူစရာကောင်းတဲ့ခရီးချမ်းအကြောင်းကိုပြောပြပေးသွားပါမယ်။ Dustin Poirier ဆိုတာ Louisiana ပြည်နယ် Lafayette မြို့လေးကနေရိုးရိုးရှင်းရှင်းထုတ်ပေါ်လာတဲ့ fighter တယောက်ပါ။ WEC ခေတ်ကတည်းကစားလာပြီး UFC ရောက်တော့ featherweight မှာစကစားခဲ့တယ်။အဲ့ဒီတုန်းကငယ်ရွယ်ပြီးစိတ်လိုက်မှန်ပါကစားတတ်တဲ့ Dustin ဟာ Conor McGregor နဲ့ပထမအကြိမ်တွေ့ဆုံမှုမှာအလဲထိုးခံရပြီးနောက်ပိုင်းသူ့ဘဝအချိုးအကွေဖြစ်သွားခဲ့တယ်။အဲ့ဒီနောက် lightweight တန်းကိုတက်ကစားတဲ့အခါမှာတော့ကျွန်တော်တို့ဟာ Dustin အသစ်တယောက်ကိုမြင်တွေ့ခဲ့ရတယ်။ Eddie Alvarez, Justin Gaethje, Dan Hooker တို့လိုနာမည်ကြီးတွေကိုအနိုင်ယူပြီး Max Holloway ကိုအနိုင်ကစားက interim belt ယာယီချန်ပီယံခါဘတ်ကိုရယူနိုင်ခဲ့တယ်။ဒီအချိန်ထိအရာအလုံးကပြီးပြည့်စုံနေသလိုပါပဲ။ဒါဆိုရင်ဘာကအဓိကအတားအဆီးဖြစ်သွားတာလဲ။အဖြေကတော့ timing အချိန်အခါနဲ့ style ပါပဲ။ Dustin ဟာခါဘတ်လူပွဲ title fight 3 ကြိမ်ကစားခွင့်ရတယ်။ပထမတစ်ခါ Khabib ဒုတိယတစ်ခါ Charles Oliveira တတိယတစ်ခါ Islam Makhachev တတိထားမိလားဒီ3ယောက်လုံးကတာမန် fighter တွေမဟုတ်ပဲ grappling နဲ့ wrestling မှာဆရာတဆူအဆင့်ရှိတဲ့သူတွေဖြစ်နေတာမှာ Dustin ဟာ boxing ဘိုင်းမှာအလိအဆင့်ရှိပြီးနှလုံးသားအယမ်းမာတဲ့ fighter ဖြစ်ပေမဲ့ဒီလိုနှစ်ပန်းသမားတွေရဲ့ဖိအားပေးမှုကိုခံရတဲ့အခါအမြဲတမ်းတကွက်လိုနေတတ်ပါတယ်။ Khabib နဲ့ပွဲမှာဂွီလိုတိန်ချုပ်မီလူနီးပါးဖြစ်ပေမဲ့ပြန်မချေပြနိုင်သေးဘူး။ Oliveira နဲ့ပွဲမှာလည်းမတ်တရက်ကစားကွက်မှာတာနေလျက်နဲ့နောက်ဆုံးမှာအပ်ပြီးအရှုံးပေးလိုက်ရပြန်တယ်။ Islam နဲ့ပွဲမှာလည်းနောက်ဆုံးအချိန်ထိအကောင်းဆုံးရင်ဆိုင်ကစားနိုင်ခဲ့ပြီမဲ့ ground game မှာအသာမရခဲ့ပြန်ဘူး။အတူချိုးပြောရရင်သူဟာ striker တွေအတွက်တော့အိမ်မက်ဆိုးဖြစ်ပေမဲ့ elite grappler တွေရှေ့မှာတော့တားကောင်ဖြစ်သွားတာကသူ့ရဲ့အားနည်းချက်ပါပဲ။ဒါပေမဲ့စိတ်ဝင်စားစရာတစ်ချက်ရှိတယ်။ Dustin ဟာ undisputed belt မရခဲ့ပေမဲ့ခါဘတ်ချဖို့တဲ့ champion တော်တော်များများထက်ပိုအောင်မြင်ပြီးပိုချမ်းသာပါတယ်။အထူးသဖြင့် Conor McGregor တဲ့ trilogy 3 ပွဲဆက်ကစားပြီး2ပွဲနိုင်လိုက်တာကသူ့ကို legend စရင်သွင်းပေးလိုက်သလိုဖြစ်သွားတယ်။အဲ့ဒီပွဲတွေကရတဲ့ဝင်ငွေတွေကြော်ကြားမှုတွေကသူ့ဘဝကိုပြောင်းလဲပေးခဲ့တယ်။နောက်ပြီးသူ့ရဲ့ The Good Fight Foundation ပရာဟိတအဖွဲ့ကလည်း Octagon အပြင်ဘက်မှာသူ့ကိုလူထုချန်ပီယံအဖြစ်သတ်မှတ်ခံရစေခဲ့တယ်။ခါဘတ်မရပေမဲ့ပရိသတ်တွေရဲ့လေးစားမှုကိုအပြည့်အဝရထားသူပေါ့။ညီကုန်းကျုပ်ရရင်တော့ Dustin Poirier ဟာ uncrowned king တရားဘူးမဆောင်ရတဲ့ဘုရင်တယောက်ပါပဲ။အားကစားလောကမှာတချို့ကံကြမ္မာတွေကကိုဘလက်စူးစမ်းကြိုလွားလို့မရတာမျိုးတွေရှိတတ်ပါတယ်။ဒါပေမဲ့ Dustin ကတော့အရှုံးကိုလက်ခံတယ်။ဒါပေမဲ့ဘယ်တော့မှအရှုံးမပေးဘူးဆိုတဲ့စိတ်တကြံကိုပြသသွားခဲ့ပါတယ်။ရွှေရောင်ခါဘတ်တစ်ခုမပိုင်ဆိုင်ခဲ့ပေမဲ့သူပေးဆက်ခဲ့တဲ့ပွဲကောင်းတွေကြောင့် Hall of Fame ဝင်ဖို့တေချာနေတဲ့သူတယောက်ပါ။ပရိသတ်တွေအတွက်တော့သူဟာထာဝရချန်ပီယံပါပဲ။ဘော်ဒါတို့က Dustin Poirier ရဲ့ဘယ်ပွဲကိုအကြိုက်ဆုံးလဲ။ comment မှာဝင်ဆွေးနွေးပေးသွားကြပါဦး။